Okay ကျွန်တော်တို့အခုစပြီးတော့ data သွင်းမယ်နော်ဟုတ်ပြီကျွန်တော်ဒီမှာစာအုပ်9အုပ်ကိုကျွန်တော် sample အနေနဲ့ယူလာလိုက်တယ်ပြီးတော့ကျွန်တော် data စသွင်းမယ်အဲ့တော့ A1 မှာကျွန်တော်တို့က select မှတ်မယ် A1 ဆိုတဲ့ cell မှာ select မှတ်မယ် Okay ဒီလို select မှတ်တိုက်တဲ့အချိန်မှာကျွန်တော်အောက်ကိုဒီ level ဒီ option မှာကျွန်တော်ကတ်ဆိုင်ကြတာဘာလဲဆိုရင် ready ပြနေ in ready mode ပေါ့နော်သူက in ready mode ဆိုတာဘာပြောချင်တာလဲဆိုတော့ကျွန်တော်တို့ data သွင်းမဲ့ A1 ဆိုတဲ့အကောက်ကျွန်တော်တို့ရွေးထားတယ်ဆိုတဲ့အကြောင်းပြောချင်တာဗျာဒီလားကျွန်တော်တို့ကဒီ A1 ဆိုတာကိုရွေးထားတယ်ဒီလို select လေးပဲမှတ်ထားရဆိုတဲ့အကြောင်းပြောချင်တာဟုတ်ပြီနော်ပြီးရင်ကျွန်တော်ဒီမှာ A1 နော်ဒါ select မှတ်တာအဲ့ select မှတ်တိုင်းတော့ကျွန်တော်က left click ကိုနှစ်ချက်နှိပ်လိုက်မယ်အဲ့ဒါဒီမှာကြည့်ကြဒီမှာတော့စာရိုက်တဲ့ဒီအကြောင်းလေးကမှိတ်တော့မှိတ်လို့လေးဖြစ်သွားပြီနော်အဲ့မှာမှိတ်တော့မှိတ်လို့ပြန်နေပြီးရင်ဒီအောက်ကိုပြန်ကြည့်ကြည့်လား enter ဖြစ်သွားပြီတွေ့လားကျွန်တော်ကခုန select မှတ်ရင်ကျွန်တော်တို့ ready လို့ပြတယ်ကျွန်တော် A1 select မှတ်လိုက်တဲ့အတွက်ကျွန်တော်တို့က A1 select မှတ်ထားတယ်ဟို data ရိုက်ဖို့တော့ ready တော့ဖြစ်နေပြီပေါ့သူက left click ကိုနှစ်ချက်နှိပ်လိုက်ပြီးတော့ဒီလို data size တော့မနေတော့ဘာပြလဲဆိုတော့ enter mode ဆိုပြီးတော့ပြတယ် enter mode ဆိုကျွန်တော်ဒီ A1 မှာ select မှတ်ထားတာမဟုတ်တော့ A1 မှာရိုက်ဖို့တော့ကျွန်တော်တို့ရေးထည့်လိုက်ပြီးဆိုတဲ့သဘောပြောချင်တာเนาะအဲ့တော့ကျွန်တော်စာအုပ်တုံးနာမည်ရိုက်လိုက်မယ်ဒါဆိုရင် and the discoveries of India ပေါ့နော်ဟုတ် India and okay the discoveries of India ဆိုတဲ့စလုံးလေးကိုကျွန်တော်တို့ရိုက်လိုက်မယ်ဟုတ်ပြီနော်ဒါပြီးသွားပြီဆိုလို့ရှင်ဒီမှာကြည့်လိုက်သူက enter mode ပဲပြနေတယ်เนาะကျွန်တော်ဒီမှာကျွန်တော်တို့ဒီ A1 ဆိုတဲ့ cell ကမှရိုက်နေဆိုတဲ့ကောင်ပြတယ်အဲ့တော့ကျွန်တော် data တစ်ခုသွင်းပြလိုက်ဆိုလို့ရှင်ကျွန်တော် keyboard ကနေပြီးတော့ enter key ကိုတစ်ချက်နှိပ်လိုက်အဲ့လိုဆိုရင်ကျွန်တော်တို့ကဒီ A1 မှာ data သွင်းပြီးတော့ enter key နှိပ်လိုက်ရင် A2 ကိုရောက်သွားပြီပေါ့အဲဒါကြောင့် A2 မှာထပ်ပြီးတော့ data သွင်းမယ်ဆိုလို့ရင်ကျွန်တော်တို့ခုနတိုင်းပဲ left click ကိုနှစ်ချက်နှိပ်မယ်ဆက်လို့ချင်းဒီစောင်းနာမည်ပေါ့နော်ဂုံးဝစ်တော်ဝင်အောင်ကျွန်တော်ကြားလိုက်ဂုံးဝစ်တော်ဝင်လို့ရလိုက်အဲ့ဆိုရင်ကျွန်တော်တို့ကဒီ A2 မှာကျွန်တော် data သွင်းလိုက်ပြီပေါ့ဟုတ်နော်ဒီမှာဆိုရင် enter mode ဖြစ်နေပေါ့အဲ့ဒီမှာကျွန်တော်တို့ကဒီကျွန်တော် A2 မှာရမယ့် data ကဂုံးဝစ်တော်ဝင်မဟုတ်ဘူးဗျာဒီမှာဆိုလို့ရင်win of fire ဆိုတွင်းရမှာဒါပေမဲ့ကျွန်တော်ကမှားပြီးတော့ရိုက်လိုက်တယ်အဲ့ဒီမှာကျွန်တော်ကဒီ A2 က data ကိုပြန်ဖြတ်မယ်ပေါ့နော်အဲ့လိုဆိုရင်ကျွန်တော်ဘယ်လိုဖြတ်လို့ရလဲဆိုလို့ချင်း keyboard ကနေပြီးတော့ကျွန်တော်ဒီ backspace key ကိုနှိပ်ပြီးတော့ကျွန်တော်ဖြတ်လို့ရတယ်အဲ့လိုလည်းဖြတ်လို့ရတယ်နော်ဟုတ်ပြီဘာလို့ backspace key ကိုနှိပ်မယ်ဆိုဒီတစ်လုံးနှလုံးမှားသွားလို့ typing error ကြောင့်ကျွန်တော်ဖြတ်တာတော့ကျွန်တော်အနေနဲ့ကိစ္စမရှိဘူးဒါပေမဲ့တကယ်လို့ဒီ A2 မှာတွင်းလာတဲ့ data တစ်ခုလုံးကိုကျွန်တော်ပြန်ဖြတ်ဖို့လွယ်ဆိုလို့ချင်း backspace နဲ့နှိပ်နေတော့မရဘူးတော့မဟုတ်ကြတယ်ဒါပေမဲ့အချက်ရည်များနှိပ်ရမှာဗျာတကယ်ကျွန်တော်တစ်ချက်တည်းနဲ့ပြတ်ချင်တယ်ဆိုလို့ရင်ကျွန်တော် keyboard ကနေပြီးတော့ escape key ကိုတစ်ချက်နှိပ်လိုက်မယ်ဟုတ်ပြီနော်အဲ့ဆိုရင်ဘာဖြစ်သွားလဲဆိုလို့ချင်းဒီမှာ A2 ဆိုရယ် cell ကွာမှာကျွန်တော် data တစ်ခုမှမရှိတော့ဘူးဟုတ်နော်အဲ့တော့ကျွန်တော်ဒီမှာကျွန်တော်အမှန်သွင်းနေတဲ့ data ကိုတိုင်းမှာဖြစ်တဲ့အတွက်ကျွန်တော်တို့က left click နှစ်ချက်နှိပ်မယ်ပြီးရင်ဟော sorry keyboard ကနည်းနည်းကြာတက်နေလို့ win of fire ကိုရိုက်လိုက်မယ်အဲ့ဆိုရင်ကျွန်တော်သွင်းနေတဲ့ data ရပါပြီပြီးရင်ကျွန်တော်ကရောက်ပြီဆိုလို့ကျွန်တော် enter တစ်ချက်နှိပ်မယ်ဟုတ်နော်အဲ့ဆိုရင်ကျွန်တော်ရဲ့ခုန data သွင်းခဲ့တာ A1 မှာ data သွင်းခဲ့တယ် A2 မှာ data သွင်းခဲ့တယ်ပေါ့နော်အခုဆိုလို့ရှိရင်ကျွန်တော်ကဒီကျန်တဲ့စာအုပ်သုံးခဲ့ data ကိုလည်းကျွန်တော်ဒီမှာ A3 A4 A5 မှာကျွန်တော် copy ကူးပြီးတော့ထည့်လိုက်တယ်ပေါ့နော်ဟုတ်ပြီကျွန်တော်ဒီမှာအခုပြောပြမှာပါလဲ auto fix ဆိုတဲ့အကြောင်းပေါ့နော်အဲ့အကြောင်းကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာကြည့်ပြီလားကျွန်တော် data က A1 မှာ data သွင်းခဲ့ပြီးမယ်လေဒီကနေ့ဒီစလုံးကိုကြည့်မယ်ဆိုလို့ရင်ကျွန်တော်တို့ကဒီ B1 နဲ့မှလည်းရောက်နေပြန်ဒီမှာလေ B1 ဆိုတဲ့ cell ကွက်တွေက A ရဲ့တလုံးကရောက်နေသလိုဖြစ်နေတယ်နော်ဟုတ်ပြီနော်ဒီကောင်ဆိုတိတ်ပြီးဒီကောင်ဆိုကြည့်ကြည့်လား A3 မှာသွင်းတဲ့ data ဆိုလို့ရှိရင်ဒီမှာဒီအထိကို D3 အထိတောင်ရောက်နေသလိုဖြစ်နေဗျာဟုတ်ပြီနော်တကယ်လို့ကျွန်တော်တို့ကဒီဟာကသူ့ A1 A3 မှာသွင်းလိုက်တဲ့ data ကဒီ D3 အထိကိုရောက်သွားတာမဟုတ်ဘူးဗျာဟုတ်တယ်နော်ကျွန်တော်စာတန်းချိန်နေတဲ့အတွက်ကြောင့်သူကကျွန်တော်မြင်အောင်လို့ဒီလိုပဲပြတာဗျာဒါပေမဲ့ကျွန်တော်တို့ကအကယ်၍ဒါဒီB1 ဆိုတဲ့နေရာမှာ data သွင်းဖို့လေကျွန်တော်တို့က select မှတ်ပြီးတော့ left click နှစ်ချက်နှိပ်လိုက်တဲ့ဆိုရင်ဒီမှာကြည့်ကြည့်လိုက်တွေ့လား A1 ရဲ့ data ကကျွန်တော်ဒီမှာမပေါ်တော့ဘူးဒီမှာ blank ဖြစ်နေကျွန်တော်တို့ D3 မှာ data ထည့်လို့ရမယ်ပေါ့နော်အဲ့တော့ကျွန်တော်တို့က D3 မှာ data ထည့်လိုက်မယ်ဘာထည့်မယ်ဆိုရင်ဒီစာအုပ်ကိုကြီးရဲ့ size ကြိုင်နာမည်ကိုကျွန်တော်ထည့်လိုက်မယ်ဆိုလို့ရှိရင်ပြီးရင်ထည့်ပြီးတော့ data ထည့်ပြီးရင်ကျွန်တော် enter နှိပ်လိုက်မယ်အဲ့ဒီမှာကြည့်ကြည့်လိုက်နော် A1 data ကျွန်တော်အပြည့်မမြင်ရတော့တွေ့လားခုနက the discoveries of India ဆိုတဲ့စာအုပ်ရဲ့နာမည်ရဗျာကျွန်တော်ဒီမှာ A1 B1 ဒီ CD အောင်ရောက်နေဒါပေမဲ့အခုကျတော့ကျွန်တော်တို့ကနောက် B1 မှာကျွန်တော် data ထည့်လိုက်တဲ့အချိန်မှာလေးကြာလိုက်ကြတော့ဒီ A1 data ကျွန်တော်ဒီမှာမမြင်ရတော့ဘူးဟုတ်ပြီနော်ဒါပေမဲ့ကျွန်တော်တို့ကဒီ A1 ဆိုတဲ့နေရာမှာထောက်ကြည့်လိုက်ဒီပေါ်မှာကြည့်ကြည့်လိုက်ဒါကတော့ကျွန်တော်တို့ formula bar လို့ခေါ်ရပါဗျာ formula bar ဆိုတာဘယ်လိုလဲဆိုတော့ကျွန်တော်တို့ cells တွေမှာထည့်ထားတဲ့ data တွေကိုကျွန်တော်တို့ကဒီအပေါ်မှာလေးလာကြည့်လို့ရတယ်ဟုတ်ပြီနော်မကြည့်ကြည့်လိုက် the discoveries of India တွေ့လားကျွန်တော် A1 မှာထည့်ထားတာကိုဒီမှာကျတော့မြင်ရတယ်ဒါပေမဲ့
ခုနလိုမျိုးဒီ A3 ကိုမကြည့်ကြည့်လိုက်ဒီမှာအပြည့်မမြင်ရတော့ဒီလားအဲ့ဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ data A1 မှာထည့်လိုက်တယ်ဒါပေမဲ့ကျွန်တော်ဒီတိုင်တန်းလေးပေါ့နော်ဒီတဲအကွက်ဒီလောက်ထားတဲ့အကွက်လေးကဒီစလုံးကသူ့ထက်များနေတာဖြစ်တော့ကျွန်တော်တို့ဒီအနောက်မှာပျောက်သွားပါတော့ဒါပေမဲ့ data ပြတ်သွားတာလားဆိုတော့ပြတ်သွားတာမဟုတ်ဘူးဒီကျွန်တော် A1 ထောက်လိုက်ဒီမှာ formula ဘာမှကြည့်လိုက်ကြည့်ပြီးရနော်ဟုတ်ပြီကျွန်တော်ဒီမှာတခြားဒီနေရာမှာလည်းတခြား size ကြံနာမည်တစ်ခုထည့်ပြလိုက်မယ်ဒီမှာဆိုရင် size ကြံနာမည်ထည့်လိုက်ဒါကျွန်တော်ကအခုလောလောဆယ်နာမည်တူတွေပဲထည့်လိုက်မယ်အဲ့ဒါမှကြည့်ကြည့်လိုက်ကျွန်တော်တို့ဒီ size ကြံနာမည်ကို B1 မှာပဲထည့်နော်ဒါပေမဲ့ဟာ C1 ထိရောက်နေလို့ဖြစ်နေဒါပေမဲ့တကယ်တော့ရောက်တာမဟုတ်ဘူးနော်အဲ့ဒါလေးတော့သိထားမယ်ကျွန်တော်တို့ data B1 မှာပဲရှိတယ်ခမရမှာတွေ့လား B1 မှာကြည့်ကျွန်တော် C1 ကိုထောက်ကြည့်ကြည့်လိုက်ဒီမှာလည်းကြည့်ကြည့်လို့ရပါ C1 ဒါပေမဲ့ဒီပေါ်မှာ formula ဘာမှဘာမှမပြနိုင်ဘာမှမပြနိုင်ဆိုရင်ဒီ C1 ဆိုတဲ့အကွက်မှာ data မရှိဘူးဆိုတဲ့အကြောင်းကိုသူကပြောချင်တာပေါ့နော်ဟုတ်ပြီနော်โอเคအဲ့တော့ကျွန်တော်တို့ကဒီမှာမြင်အောင်စလုံးမြင်အောင်ဘယ်လိုလုပ်မလဲပေါ့အဲ့တော့ကျွန်တော်ဒီမှာပထမဆုံးဒီအပေါ်မှာကြည့်ကြည့်လိုက် A B C ဒီပါလေ A နဲ့ B နဲ့ကြားမှာဒီမှာကျွန်တော်မြင်နိုင်နေရတွေ့လားအဲ့ပေါ်မှာကျွန်တော်တို့ pointer လေးကိုချလိုက်တယ်ဆိုရင်သူအခုကျွန်တော်မြင်ရသလိုမျိုးဟိုဘက်ဒီမှာမြားလေးနဲ့လေမှာချောင်းလေးနဲ့ပုံနေကြအဲ့ဒါကိုအဲ့တော့ကျွန်တော်က left click ကိုတစ်ချက်ဖိလိုက်ပြီးရင်ကျွန်တော်ကညာဘက်ကိုပေါ့နော်ဒီမှာစလုံးပေါ်အောင်ညာဘက်ကိုစလုံးနေကျွန်တော်ဒီလိုဆွဲလိုက်ဖြည်းဖြည်းဆွဲလိုက်ကြည့်ကြည့်လိုက်မပေါ်ပြီလားတော့ the discovery မပေါ်သေးဘူးမပေါ်သေးရင်ဆက်ဆွဲပေါ်ပြီမှာ A1 မှာတော့ပေါ်တယ်ဒါပေမဲ့ကျွန်တော်ဒီမှာကြည့်ကြည့်လိုက် A3 စလုံးရှည်တဲ့ data name ရှည်တဲ့အရာကြောင့်မရတယ်အဲ့တော့ကျွန်တော်ထည့်ဆွဲလိုက်အဲဒီမှာဆိုရင်ကျွန်တော်အပြည့်ပေါ်ပါတယ်ဟုတ်ပြီနော်အဲ့ဒါဘာလဲဆိုရင်ကျွန်တော်က column ကိုဟိုထည့်လိုက်တာပေါ့နော်ဒီမှာကျွန်တော်တို့ပြီးရင်ဒါညာဘက်ကိုချက်လိုက်ကျွန်တော်ဘယ်ဘက်ချက်ချင်လဲရအဲ့လိုပဲ A နဲ့ B နဲ့ကြားမှာရှိတဲ့မြားလေးကိုဒီလိုကာဆာလေးတင်လိုက်ပြီးတော့လို့ရှိရင်ကျွန်တော်ဒီဘက်ဘယ်ဘက်ကိုပြန်ဆွဲလိုက်ဟုတ်ပြီနော်အဲ့ဆိုရင်ဒီမှာဘာဖြစ်သွားလဲဆိုတော့ဘယ်ဘက်ကိုပြန်ကတ်သွားတယ်ကိုလူတို့ကလည်းကြည်ကောင်းအောင်လုပ်လိုက်လိမ့်မယ်ဟုတ်နော်အဲ့ဘာလဲဆိုရင်ချုံချက်လို့ဒါတနည်းပေါ့ပြီးနောက်တစ်ခုကကြောင့်ဘယ်လိုလဲဆိုလို့ရှိရင်ကျွန်တော်ဒီမှာဟောဒီလိုလုပ်လိုက်ဟုတ်ပြီနော် auto fit နောက်တစ်ခုကကြောင့်ဒီဟာတစ်ခုလုံး set လိုက်မှတ်လိုက်နော် set လိုက်မှတ်လိုက်ဒီ column A တစ်ခုလုံးကျွန်တော် set လိုက်မှတ်လိုက်ပြီးတော့လို့ရှိရင်ဒီနေရာမှာမြားလေးပြအောင်လုပ်လိုက်ပြီးရင် right click နော် right click နှိပ်လိုက်ပြီးတော့ရင်အောက်ကိုကြည့်မှလေ column width ဆိုတာရှိတယ်ဆိုတော့အဲကျွန်တော် column width ကိုရွေးလိုက် left click တစ်ချက်နှိပ်ပြီးတော့ရွေးလိုက်အဲ့ဒါဒီလို box လေးပေါ်လာတယ်အဲဒီမှာဆိုကျွန်တော်တို့ကကြည့်ကြည့်လို့ရတယ်လားကျွန်တော် A column ရဲ့width size က14.5 ခုဖြစ်နေတာဒါကိုကျွန်တော်တို့ state type customize လုပ်လို့ရတယ်ကျွန်တော်ဘယ်လောက်ရမှာ50ရပြီးတော့ okay နှိပ်ကြည့်လိုက်အဲဒါဆိုရင်ကျေပါဒါ A column ရဲ့ size က50ဆိုပြီးဖြစ်သွားတာဗျာဟုတ်နော်ဒီလိုလဲကျွန်တော်တို့ချဲ့လို့ရတယ်ဟုတ်နော်ပြီးရင်ကျွန်တော်ပြန်ချုံလိုက်ဒါပဲနှစ်နည်းရှိရနော်ပထမဆုံးတစ်နည်းကကြောက်ကျွန်တော်ဒီ A နဲ့ B နဲ့ကြားထဲမှာကာဆာလေးချမယ် pointer လေးချပြီးတော့ရင်ညာဘက်ကိုဆွဲမယ်ကိုလိုတော့ရေးဆွဲကိုမြင်ရတဲ့အနေအထားတစ်ခုကြီးကိုစိတ်ကြိုက်လောက်တဲ့အနေအထားကြရင်တွက်လိုက်အဲ့ဒါတနည်းနောက်ကကြောက်ပါလဲဆိုရင် column တစ်ခုလုံးကိုကျွန်တော်တို့ကပို့ပြီးတော့ DD ကြတာပေါ့ဗျာဟိုကနေလောက်တာနံပါတ်နဲ့တေချာလေးဘိုင်းတာပေါ့နော်ဟိုဆိုရင်တိုက်တဲ့နံပါတ်ကို100ရိုက်လေးရတာများသလိုကြောက်ကြီးသွားမှာဒါပေမဲ့ကျွန်တော်ဒီမှာ50ပဲရလာမှပြီးရင် okay ကိုကျွန်တော်တစ်ချက်ရေးလိုက်မယ်အဲ့ဒီမှာဒီ column ကလည်းကြီးသွားမယ်ဒီဘက်ဘေးကိုကြောက်သွားမယ်ပေါ့နော်ဟုတ်နော်ပြီးရင်နောက်တစ်ခုကြည့်နောက်တစ်ခါပါလဲဆိုတော့ဒီမှာကြည့်ကြနေ့ကျွန်တော်အရှင်းမှလုပ်ခဲ့တဲ့နှစ်ခုကကြတယ်ဗျာကျွန်တော်တို့အရင်တိတိကျကျ fit မဖြစ်ဘူးကျွန်တော်ကိုယ်တိုင် customer နဲ့ auto fit ကကြပါတော့ဒီလိုလုပ်လာပြီးရင်ဒီမှာ A နဲ့ B နဲ့ညာမှာဒီလိုမြားလေးဖြောင်းလုပ်ပြီးရင် left click ကိုနှစ်ချက်နှိပ်လိုက်ဒီလား left click ကိုနှစ်ချက်နှိပ်တော့ဘာဖြစ်သွားလဲတော့ဒီလို column ရဲ့ width ကိုချဲ့ပြီးရဒါပေမဲ့သူကအတင်းတော်ဆုံးဒီပါအနေထားတစ်ခုရအောင်ကျွန်တော်ချဲ့ပေးတာဗျာကျွန်တော်ဒီ လက်ဆွဲတာတော့ကျွန်တော်point နေရိုက်ထည့်တာကိုကြတော့ကျွန်တော်အနေနဲ့ကောင်းလားဆိုကောင်းတယ်အဲ့လိုလေလုပ်လို့ရတယ်ဒါပေမဲ့ဒီလိုကြောက် auto fit ဖြစ်သွားတာပါကျွန်တော်ကတော့ဒီလိုဒီပေါ်မှာလုပ်တယ်ပြီးနှစ်ချက် left click ကိုနှစ်ချက်နေတယ်ဒီလိုနီးတော့ကျွန်တော်အသုံးပြုရအများကြီးဘာလို့ကျွန်တော်တက်လည်းပုံမြန်နေလို့ခံစားလို့ပေါ့နော်မေးပြုတ်အနေနဲ့ကတော့တိုက်တယ်လို့သုံးလို့ရတယ်ဗျာဒါတော့ကျွန်တော်တိုက်တဲ့အရာလေးကိုကျွန်တော်ပြပြတာပေါ့ဒီတိုင်းမှာအဲ့တော့ကျွန်တော်ကမှ column B ကိုလည်းလုပ်မယ်ဆိုရင်ကျွန်တော်ခုနလိုပဲဒီလိုလဲဆွဲပြီးတော့လွှတ်လို့ရတယ်ဟုတ်တယ်နော်ဟိုဆက်လက်မှတ်မယ်ပြီးရင် right click column width နဲ့ဒီမှာနံပါတ်ရပြီးတော့လေကျွန်တော်လုပ်လို့ရတယ်ဒါမှမဟုတ်ရင်ကျွန်တော်ဒီလိုပဲလုပ်လိုက်အဲ့ဒါမှကြည့်ရတဲ့အဆင်ပြေပါပြီဘာလို့ဆိုတော့ဒီမှာသူ့အနေနဲ့သူ column လေးတွေဖြစ်သွားပြီပေါ့တော့တဲ့သူက row ဆိုလည်းအဲ့လိုပဲကျွန်တော်တို့ဒီမှာ1နဲ့2ကြားမှာဒီဒါလေးဒီလိုအပေါ်အောင်များလေးပြန်လို့ပြီးဒီမှာပေါ်ဆွဲဒီလားအဲ့ဒါဆိုရင်ဒီမှာကျွန်တော်ကချဲတာဒီမှာခြုံတာပြီးနှစ်ချက်နှိပ်လိုက်လေးရတယ်ဒါဆိုရင်သူလိုရတဲ့ fit တိုင်း auto လုပ်ပြီးရပေါ့နော်ပြီးရင် row တစ်ခုလုံး max slash နှိပ်ဒီမှာ row ကြောင့် high ပေါ့နော် column ဆို width row ဆို high ပေါ့ဒီမှာကိုကြိုက်တဲ့နံပါတ်တစ်ခုရပြီ okay နှိပ်လိုက်တယ်ဆိုလို့ရှိရင်သူကကိုလိုချင်တဲ့ကိုကြိုက်တဲ့နံပါတ်တိုင်းရွေးစားနဲ့ဖြစ်သွားမှာပေါ့နော်အခုဆိုလို့ရင်ကျွန်တော်ဒီ E9 မှာကျွန်တော် select မှတ်တာနော်အယောင်လေးတစ်ချက်ထည့်လိုက်မယ် E9 မှာကျွန်တော်
slash မှတ်ထားတယ်ဟုတ်ပြီနော်ကျွန်တော်ရှင်းမှလေးပြောခဲ့ကြကျွန်တော်တို့ကဒီ E9 ဆိုတဲ့ sales အကွက်ထဲမှာကျွန်တော် slash မှတ်ပြီးတော့ data သွင်းလိုက်ပြီး enter နှိပ်လိုက်အောက်ရောက်သွားတယ်လို့ကျွန်တော်ဒီမှာပြောပြခဲ့နော်အခုကျွန်တော်ဒီမှာ data သွင်းပြီးပဲထားပါတော့ထားပြီးရင်ကျွန်တော် enter နှိပ်လိုက်ရင်ကျွန်တော်တို့ကအောက်ရောက်သွားဟုတ်တယ်နော်ဟုတ်ပြီကျွန်တော် enter နှိပ်လိုက်အောက်ရောက်သွားအဲ့တော့ကျွန်တော်ဒီနေရာမှာကျွန်တော်အခုဗာပြောမှလဲဆိုလို့ရင် keyboard navigation ကြောင့်ပြောပြပေးမယ်။ညပြောမှဆိုလို့ရင် keyboard shortcut ပေါ့နော်။ကျွန်တော်ဒီ set တစ်ခွက်ချင်းစီကိုသွားဖို့တော့ကျွန်တော်တို့က mouse နဲ့သွားမယ်ဆိုလဲဒီလို right ရှိလို့ရဒီမှာ data ရိုက်ပြီးတော့ mouse တွေနဲ့လိုသွားမယ်ဆိုလဲရတယ်။ဟုတ်ပြီနော်။ကျွန်တော်အခုဒီမှာ E9 ပေါ့နော်။ E9 နေပဲကျွန်တော် E တောင်းအောင်သွားမယ်။ mouse သုံးပြီးသွားလဲရတယ်။ဟုတ်တယ်နော်။အဲ့လိုလေးရတယ်။ဒါမှမဟုတ်အဲ့လိုမသွားဘူးဆိုရင် keyboard ကနေပဲကျွန်တော်တို့ down arrow ကိုတစ်ချမ်းနှိပ်လိုက်မယ်ဆိုလို့ရှိရင်လည်းကျွန်တော် E9 နေပြီးတော့ E တောင်းရောက်သွားတယ်။ဟုတ်နော်။ပြီးတော့E9 ပြန်သွားမယ်ဆိုရင်ကျွန်တော် up arrow ကိုတစ်ချက်ပြန်နှိပ်မယ်ဆိုလို့ရှိရင်ကျွန်တော် E9 ပြန်ရတယ်။အဲ့လိုပဲကျွန်တော်တို့ကညာဘက်ကိုသွားခြင်းနဲ့ F9 ကိုသွားခြင်းနဲ့ဆိုလို့ရှိရင် keyboard ကနေပြီးတော့ right arrow ကိုတစ်ချက်နှိပ်မယ်။အဲ့ဒါဆိုလို့ကျွန်တော်တို့ကညာဘက်ကိုရောက်သွားမယ်။ဟုတ်ပြီကျွန်တော်ဘယ်ဘက်ကိုပြန်သွားခြင်းမယ်ဆိုရင် keyboard ကနေပြီးတော့ left arrow ကိုတစ်ချက်နှိပ်မယ်။အဲ့ဒါဆိုရင်ကျွန်တော်တို့ဒီ E9 ကိုပြန်ရောက်တယ်။ဟုတ်နော်။အဲ့တော့ဘယ်လိုရလဲဆိုရင် mouse နဲ့သွားလို့ရတယ် keyboard ရဲ့အပေါ်အောင်မြားလေးနဲ့လည်းကျွန်တော်သွားလို့ရတယ်။အဲ့လိုမျိုးပဲကျွန်တော်E9 ကနေပြီးကျွန်တော် E တောင်းအောင်သွားမယ်ဆိုလို့ရှိရင် keyboard ကနေပြီးကျွန်တော်တို့ enter ကိုတစ်ချက်နှိပ်လိုက်ဟုတ်နော်အခုမြင်တဲ့အတိုင်းပဲကျွန်တော်တို့ရောက်သွားပြီဆိုရင် E တောင်းအောင်ရောက်သွားပြီအဲ့တော့ကျွန်တော်ကအပေါ်ပြန်တက်မယ်နော်ဟုတ်ပြီနော် E တန်းကနေပြီးတော့ E နောက်ပြန်တက်မယ်ကျွန်တော် keyboard ကနေပြီး shift enter ကိုတစ်ချက်နှိပ်လိုက်အဲ့ဒါဆိုရင်ကျွန်တော်ဘယ်ရောက်သွားလဲဆိုလို့ရှိရင် E နောက်ပြန်ရောက်သွားပြီဟုတ်နော်အဲ့လိုပဲကျွန်တော်တို့ကဒီ F တန်းကိုသွားမယ်ဆိုလို့ရှိရင် keyboard ကနေပြီးတော့ tab ကိုတစ်ချက်နှိပ်လိုက်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာ select အခွက်လေးပဲရောက်ဆိုရင် F9 ကိုရောက်သွားပြီအဲ့တော့ကျွန်တော်ဒီ E9 ကိုပြန်သွားမယ်ဆိုလို့ရှိရင် shift ကိုဖိမယ် tab ကိုတစ်ချက်နှိပ်အဲ့ဒါကျွန်တော်က E9 ကိုပြန်အောင်သွားပြီဒီကကျွန်တော်ဒီ keyboard navigation ကိုဘာလို့ပြောပါလဲကျွန်တော်တချို့နေရာမှာဆိုရင်ကျွန်တော် keyboard ကနေရိုက်တယ် mouse ကိုင်လိုက်ကျွန်တော်ဒီအကွက်တွေ live ဖြည့်လိုက်ဆိုရင်ကျွန်တော်တို့အတွက်စမ်းကြနိုင်ပြီဗျာအဲ့တော့ကျွန်တော်ဒီမှာဟောပါတော့ဒီနေရာမှာ data ရိုက်တယ်ပြီးရင်ညာဘက်သွားမယ်ဆိုလို့ကျွန်တော်တို့ဒီမှာကြောင့် enter မနှိပ်တော့ enter နှိပ်လိုက်ရင်ကျွန်တော်အောက်ရောက်သွားမှာဟုတ်တယ်နော်အဲ့တော့ကျွန်တော်ကဒီမှာရိုက်ရပြီးနောက်ကျွန်တော်သွင်းမဲ့ data က F9 ကိုတောင်းမှဖြစ်တယ်ကျွန်တော် keyboard ကဘာမှမလုပ်တက်ပဲနှိပ်လိုက်ဒီမှာ data သွင်းလိုက် right အဲ့ဒါကျွန်တော် F9 ရောက်ပါအဲ့ F9 ကိုကျွန်တော်တို့ F8 အပေါ်တက်မှဆိုရင်ကျွန်တော်ဒီမှာ mouse နဲ့ကျွန်တော်ဒီလိုရွှေ့လိုက်လေးရတယ် keyboard ကနေပြီးတော့ကျွန်တော်ခုနပြောခဲ့သလို up arrow လေးနဲ့ရွှေ့လိုက်လေးရအဲ့လိုမလုပ်ကျွန်တော်ဘာလုပ်မလဲဆိုရင်ကိုပြီးမယ်အဲ့တော့နှိပ်လိုက်အဲ့ဒါကျွန်တော်အပေါ်တက်လာပြီအပေါ်မှာ data သွင်းလိုက်မယ်ဟုတ်မလားပြီးတော့ကျွန်တော်တို့ကဘယ်သွားမလဲဘယ်ဘက်ပြန်သွားမလဲဆိုလို့ရှိရင် keyboard ကနေပြီးတော့ shift ကိုပြီးမယ် tab ကိုနှိပ်မယ်အဲ့ဒါဆိုရင်ကျွန်တော်ဒီမှာဘယ်ဘက်ရောက်သွားဟုတ်လားအဲ့ဒါဆိုရင်ကျွန်တော်တို့ကတချို့ data တွေအရန်သွင်းနေရတဲ့အချိန်မှာကကျွန်တော်တို့က mouse ကိုင်လိုက် data သွင်းလိုက် mouse ကိုင်လိုက် data သွင်းလိုက်ဆိုရင်ကျွန်တော်တို့ကအဆင်မပြေဘူးကျွန်တော်ရဲ့လက်ကလေသွားတာ mouse သွားလိုက်နေဆိုကျွန်တော်တို့ကြာတယ်ပေါ့ဗျာအချိန်ကြီးမကြာဘူးအဲ့တော့ကျွန်တော်ဒီမှာရိုက်မယ်ဟိုကညာဘက်သွားမယ်ဆိုရင် tab ကိုနှိပ် enter နှိပ်အဲ့လိုမျိုးပေါ့ keyboard navigation လေးကိုပြီးမှဆိုရင်ပုံမှန်သွားမှာလို့ယုံကြည်ရတဲ့အတွက်ကြောင့်ကျွန်တော် sharing လုပ်ပေးရခြင်းပဲဖြစ်ပါတယ်အခု keyboard navigation လေးကိုကျွန်တော် sharing လုပ်ရတဲ့အကြောင်းကြောင့်ပါအဓိကတချို့နေရာလေးမှာဆိုလို့ကျွန်တော်တို့ mouse သွားလိုက် typing ရိုက်လိုက် mouse သွားလိုက် typing ရိုက်လိုက်မဖြစ်တော့ဘဲနဲ့ကျွန်တော်ပို့ပြီးတော့မြင်အောင်လို့ကျွန်တော် sharing လုပ်ပေးခဲ့ခြင်းပဲဖြစ်ပါတယ်ဒီနေ့ဗီဒီယိုမှာဆိုလို့ကျွန်တော်တို့ဒီအိတ်ထဲပေါ့နော်အိတ်ထဲမှာကျွန်တော် data ကိုဘယ်လိုသွင်းမယ်ပြောလို့ရင် column width တွေrow height တွေကိုကျွန်တော်ဘယ်လို adjust လုပ်မယ်auto fit တွေပေါ့နော်နောက်ကကြောင့် keyboard navigation shortcut တွေအကြောင်းကျွန်တော်ပြောပြပေးခဲ့တာပဲဖြစ်ပါတယ်ဆိုတော့နောက်ဗီဒီယိုမှာကျွန်တော်ပြန်လည်ဆုံတွေ့ကြပါဦးမယ်အားလုံးကျေးဇူးတင်ပါတယ်